မင်္ဂလာပါရှင်70TV ရဲ့Facebook တို့ခင်ကဏ္ဍကနေကြိုဆိုလိုက်ပါရယ်လက်ရှိလူမှုကွန်ရက်စာမျက်နှာထပ်မှာလူပြောများနေတဲ့အကြောင်းအရာတွေထက်ကတချို့ကိုရေးချဲ့ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါရယ်အရင်ဆုံးအကောင့်ပါရှင်ဖြူကတင်ထားတဲ့ဗီဒီယိုဖိုင်တစ်ခုအကြောင်းပြောပြချင်ပါရယ်ဒီဗီဒီယိုဖိုင်ထဲမှာဆိုရင်အရင်ကမိမတွေကြီးအပိုင်းစီးထားတဲ့အခွင့်အရေးကိုအခုမှပါစတာတွေယူခွင့်ရပြီ
ါတယ်။ဒီဗီဒီယိုဖိုင်ကိုတူတူကြည့်လိုက်ရအောင်နော်။တည်အောင်ပြရမယ့်အချိန်လေးဖြစ်တယ်။ပါစတာလေး။တော့ကြိုးစားတယ်။ဟိုတော့ဆောင်။ဒါရောဒီချင်အကောင်းဆုံးချက်။ဖွင့်ရုပ်အမိရယူပါ။ဖွင့်ရုပ်အမိရယူပါ။နော်။အေးပါ။ဟောပါ။သူတို့ဩဇာလွန်မှုမှုကိုဖယ်ထားမယ့်အချိန်ဖြစ်တယ်။ဝတ်တွေကိုစိတ်ရိုက်ကိုလမ်းပြပါ။ဘီဝတ်တွေတိုက်ပြပါ။ဝတ်တွေချော်ပြပါ။ထမင်းတွေချက်၊ဟင်းတွေချက်ပြပါ။တော့တရှိရည်လုပ်ပြပါဒီချေကအကောင်းဆုံးခွင့်ရဖြစ်တယ်။ Okay เนาะဒီဗီဒီယိုဖိုင်ဆင်တော့ like ပြုလုပ်တဲ့သူက 1,900 ကျော်နဲ့ပြန်လဲမျှဝေတဲ့သူက 1,000 ကျော်ရှိခဲ့တာပါ။ဒီဗီဒီယိုဖိုင်ရဲ့အောက်မှာ Facebook သုံးဆွဲတဲ့အမျိုးသမီးတချို့ကသူတို့ရဲ့အမျိုးသားတွေကို mention ခေါ်ပြီးတော့စာနောက်ပြီးရေးသားထားတဲ့မှတ်ချက်တွေကိုလည်းတွေ့မြင်ရမှာဖြစ်ပါတယ်။ဆက်ပြီးတော့ပြောပြချင်တာကလက်တော် Facebook ပေါ်မှာတမာရွက်ကိုပြုတ်ပြီးတော့တောက်လို့ရှိရင်ဒီ COVID-19 ပျောက်တယ်ဆိုတဲ့ကောလာဟာလာတွေနဲ့ပတ်သက်ပြီးတော့ဒီအမျိုးသမီးတယောက်ပြောထားတဲ့အတန်ဖိုင်ရာဆိုရင်လူမှုကွန်ရက်ပေါ်မှာပြန့်နှံ့ခဲ့တာပါ။ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့အကောင့်ပိုင်ရှင်တင်အောင်ညွန့်ကကျုံးဖေးကတမာပင်တွေကုံတော့မှာမလို့မန္တလေးစီပင်ကအေးအေးယူပေးပါဆိုပြီးတော့လူတွေတမာရွက်တက်ခူးနေတဲ့ဓာတ်ပုံကိုတင်ခဲ့တာပဲဖြစ်ပါတယ်။ဒီဓာတ်ပုံဆိုရင်တော့ like ပြုလုပ်တဲ့သူက 2,000 ကျော်နဲ့ပြန်လည်မျှဝေတဲ့သူက 1,000 ကျော်ရှိခဲ့တာပါ။နောက်ဆုံးအနေနဲ့ပြောပြချင်တာကဒီတကမ္ဘာလုံးမှာဖြစ်ပွားနေတဲ့ COVID-19 နဲ့ပတ်သက်ပြီးတော့နေအိမ်မှာနေထိုင်တဲ့ကာလမှာဒီ hip hop အဆိုတော်တွေကဒီ COVID-19 အကြောင်း rap challenge လုပ်ထားတဲ့ video file တွေပဲဖြစ်ပါတယ်။ဒီ video file တွေကိုတော့အကောင့်ပါရှင်မင်းတီဟာကစုစည်းပြီးတော့တင်ပေးထားတာပါ။ video file တွေကိုကြည့်ရှုပေးပါအောင်ရှင့်။ Hey အခြေအနေဘယ်လိုလဲ။အကုန်မပြောဘူး။ဒီနှစ်သင်းညံတော့ရေရီဆိုမဲ့ပုံမပေါ်ဘူး။ဒီပတ်ခံထွက်ရအောင်လဲ။သက်ဘေးနဲ့မတန်။2020ခုနှစ်လက်စည်းတဲ့ကြဒါနဲ့နေဟိုဆန်နေစီတွေဝယ်ပြီးပြီကိုနီးကငါတို့ခွာစည်းမှာရှယ်ကြီးစီတာငါမေကဆရာကြီးရိတ်ခါရင်မှာပြည့်ပဲနှစ်လပိုင်းမကုန်ခင်ကတည်းကအိမ်မှာဆက်ကူဖာကြီးတွေ့တယ်အိမ်မှာရှိတာပဲဆာအပြင်းမထွက်ပါနဲ့ကြာတော့အာလူးတွေပဲတွေကအမြင်ကက်လာတယ်စကားမဆက်နားထူလဲပြီးတော့ပြန်နေကိုမင်းဘလို့မြင်လဲအပြင်းထွက်ပြီးနရင်းလိုက်အုပ်လို့လည်းမရတော့ငါငိုချင်တယ်အကုန်လုံးအိမ်ရင်းပုံပြီးအချိန်ချုံးတဲ့အခါစားလိုက်အိတ်လိုက်နဲ့ပဲမပိန်အောင်ပဲဖိုက်ခါခါနာနာနားလေလူတွေကတအိမ်လုံးနဲ့ဖိုက်ပြောမရဆိုမရတဲ့လူဆိုဟဲ့ကျိန်လုံးနဲ့ရိုက်ဆိုပြီးချုံတော့ရူးနေချုံတော့အားကြတဲ့ကဘာကျော်ပုံကူရီအဆုတ်သေးပါတော့ယောဂါကိုကူးနေပြီလူမစုနဲ့ဆိုရင်ပုံပြီးစုနေပြီအသေးသေးကတော့အိမ်ထဲမှာကူးနေပြီအေးဆေးပါကွာဆိုပြီးပြင်းနေရှော့မတော့နဲ့ကြောနေလို့ပြင်းပြီးမတူးသေးဘူးအေးအဝေးရောက်နေတဲ့ပြည်သူတွေဒီသားစုနဲ့တွေ့ချင်းလောက်နေကျန်ကုန်မျိုးကလူတွေစဉ်းစားတဲ့ဘဲကိုပြေးရင်ကောင်းလေမိသမာလောဘသားတွေကတော့ mask ကိုဈေးတင်ရောင်းနေကိုအမကြီးပြောတာတော့တမာရွက်ကိုပြုတ်ပြီးကျွေးရင်ပျောက်နေတယ်လောလောဆယ် positive ရှေ့ရချက်မတိုးပါစေနဲ့ဖြစ်ပြောင်းမဖြစ်တော့ယောဂါလိုထင်နေတဲ့လူတွေကိုနားလိုက်အောင်ခိုင်းနေဖြစ်ပေါ့ခဏမနာတော့ဘူးဖြတ်တိုက်ပြီးပြောမှာဒီလူတွေကဘာကိုညမတိုက်နေတော့ကွာနိုင်ငံကြီးတွေပါဖြတ်လိုက်ပဲရှော့တယ်မြစ်တီယာမှာတင်တက်ဆိုင်တဲ့ယောဂါကဘာကြီးကလူတွေကိုဆစ်ထုတ်တဲ့ချင်းချင်းညမတက်တာဖြစ်မဟုတ်ချားမျိုးတွေပါလူရဲ့ပြည့်စုံတို့ချိုးပြမကာခွဲထားပြီးအမြင့်ချုပ်လက်စည်းတော်စည်းတော်make my soul so easy to hide in the danger ko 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 la bi pene de du ri ko yesi me sin ko ko nin la ta ta no ma ta no san si pyo jin ni ya de cha bi china italy germany ro ko tu yu chit de ni ma bi lo lo yin si ko ne kwat tong pyo me hey yo everybody stay at home on master hanje de sit ta on lo lockdown lockdown lo pe ba lo mi le ba ko o angie o sit down ni ya ka ba ji ko nyin nwan si de mya ka ba ji ka pit tan cha lu da de yoga tit san ni ya အတို့တည်းရဲ့ပြင်းချက် like this ဆိုတာပြန်ပန်းနေတာတကယ်တကယ်တက်နေရင်ဒီပြန်ပန်းနေရကျမကြီးဝင်တန်းဒီဘွား on mask it's at my tap your my soul လက်ကလောမဆိုးနေတဲ့ကယောကပုတ်ကူးဆက်ခံရရင်တော့တက်တော့မှမချိုးချိုးတော့တန်းကြီးလေးကအတမပေါ်တာမဟုတ်နိုင်ငံပြည့်ရှင်မြမာတွေလက်ကျမ်းမရစ်စ်ခံဖို့တော့ရရောမပြုတ်ယောက်အလုပ်သစင်းပြီးဝင်းရရှာစဲတနေ့လုံးမတနေ့စားရတဲ့ဘွားတွေပြတ်တော့ရရှင်မမလွယ်အတို့တန်းကြီးနဲ့ချင်းနေကွာတဲ့ချမ်းသာတဲ့နိုင်ငံတွေတော့ပြေးချီတော့မနေ Posa san nem ne ban ne posa san nem ne ban ne yeah oh mon nai de pi twa yin no lady loves me oh mon nai de pi twa yin no lady loves me so me posa san nem ne ban ne yeah yeah mon nai de pi twa yin no lady loves me mon nai de pi twa yin no lady loves me so me posa san nem ne ban ne yeah yeah ara jeung nai de ma
ဒီဗီဒီယိုဖိုင်ဆိုရင်တော့ like view လုပ်တဲ့သူက 4,000 ကျော်နဲ့ပြန်လည်မျှဝေတဲ့သူက 18,000 ကျော်ထိအောင်ရှိခဲ့တာပါဒီဗီဒီယိုဖိုင်ရဲ့အောက်မှာဆိုရင်ဒီ challenge ကိုသဘောကျတဲ့အကြောင်းစာသားတွေကိုနှစ်သက်တဲ့အကြောင်းတွေမှတ်ချက်ပြုထားတာတွေကိုလည်းအများပြားတွေ့မြင်ရမှာဖြစ်ပါတယ်ဒီကနေ့ရဲ့ Facebook တခွေခဏကတော့ဒီလောက်ပါပဲရှင်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်